မြန်မာအနေနဲ့အစဉ်အသင့်မဖြစ်သေးတဲ့အတွက်2018ခုနှစ်အတွက်နှစ်ထောင်16ကြာမှာအာဆီယံနိုင်ငံအနေနဲ့အခွင့်ကင်းလွတ်ခွင့်စလုံမှာဖြစ်ပါတယ်။ကွန်မတာကဒီသတင်းပေးပို့ထားပါတယ်။ အာဆီယံနိုင်ငံတွေအကြားလာမယ့်2019ခုနှစ်မှာအခွင့်ကင်းလွတ်ခွင့်စတင်မယ်လို့သဘောတူထားပေမဲ့မြန်မာနိုင်ငံကတော့အစဉ်အသင့်မဖြစ်သေးတဲ့အတွက်လာမယ့်2018ကြာမှာစတင်မယ်လို့နိုင်ငံခြားစီးပွားဆက်သွယ်ရေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ကအာဆီယံစီးပွားရေးအတိုင်အဝန်ဆိုင်ရာကော်မတီများအစည်းအဝေးမှာပြောကြားလိုက်ပါတယ်။2019ပြီးသွားရင်အခွင့်အသင့်ရရတယ်လို့ဖြစ်ရတော့အခွင့်နဲ့ ထင်းချိုးလို့ရတယ်ဒါပေမဲ့မြန်မာနိုင်ငံအပါဝင်စီဒီမြန်မာကမ္ဘောဒီးယားလာအိုစ်နဲ့မြန်မာတို့က2080ရောက်တော့မှာပဲ။တုံညာလုတ်ပြရစီဆိုပြီးတော့ဘာလို့ဆိုဖွံ့ဖြိုးတိုးတက်မှုအနောက်ကျဆုံးဖြစ်နေလို့ရေဒီမဖြစ်သေးဘူး။ရေဒီမဖြစ်သေးဆိုတာဒါတက္ကသိုလ်ကအတည်ဆုံးဖြစ်နေလိမ့်မယ်။ဟုတ်တယ်မလား။ကိုယ်ပမာပြန်နေထွက်သွားတော့မှာပမာပြည်နဲ့တုံညာတန်းပြည်နဲ့နှိုင်းရှင်းလ
ကျွန်တော်တို့ကမြန်မာနိုင်ငံမှာတစ်ဆယ်လောက်မှာပဲရှိတယ်။တစ်ခါတချို့ကဏ္ဍနဲ့လာဝတ်ကမြန်မာထက်ကိုအများကြီးကမ္ဘောဒီးယားဆိုတော့ပြောမိနေကမ္ဘောဒီးယားဟိုတော့ကမ္ဘောဒီးယားကြတော့မြန်မာထက်ကိုဒါနှစ်ဆင့်လောက်ဟိုဒါမြင့်နေအားမြင့်ရှိနေရတယ်။အစည်းအဝေးမှာအာဆီယံဒေသအတွင်းပူးပေါင်းဆောင်ရွက်မှုလုပ်ငန်းစဉ်နဲ့ပတ်သက်တဲ့ကိစ္စရာတွေကိုလည်းဆွေးနွေးခဲ့ကြပါတယ်။ ကျမ်းမာရေးဝန်ထမ်းကိစ္စတွေကိုလည်းအာဆီယံနိုင်ငံတွေအကြမ်းအချင်းချင်းအသိအမှတ်ပြုကြဖို့ညှိနှိုင်းခဲ့ကြပြီးဒီကိစ္စတွေကိုဝန်ကြီးချုပ်တဲ့အဆင့်တွဲဆောင်ကြမှာလက်မှတ်ရေးထိုးကြမှာဖြစ်ပါတယ်။မြန်မာနိုင်ငံကထွက်တဲ့ကုန်ပစ္စည်းတွေကိုလည်းကိုယ်တိုင်ဝန်ခံကတိနဲ့နိုင်ငံခြားကိုတင်ပို့နိုင်ပြီးအခွန်ကိန်းလုံးခွင့်ရရှိမဲ့အကြောင်းတွေကိုလည်းအကောင့်အထည်ဖော်ဖို့လှုပ်
ိုယ်တိုင်ပဲ export လုပ်လိုက်တဲ့ခါကျရင်သူတို့ကပို့ပြီးညံသွားမှာပေါ့ဒါပေမဲ့ problem ကဘာလဲဆိုတော့ကိုကညာလိုက်ရင်ကိုက blacklist ဖြစ်သွားတယ်ကိုပစ္စည်းအနောက်ခါကျရင်ဒီ ASEAN မှာသူများကိုလက်ခံမှာမဟုတ်တော့ဘူး ASEAN နိုင်ငံတွေအခြားမှာအခုံကွင်းလွတ်ခွင့်ရပြီဆိုရင်တိမ်သွင်းလာတဲ့ဂုံပစ္စည်းတွေကိုနိုင်ငံအတွင်းကတမထားတဲ့အရေးအသွေးတွေနဲ့ထိန်းသိမ်းသွားမှာဖြစ်ပါတယ်အခုလိုဂုံပစ္စည်းတွေကိုအရေးအသွေးမြင့်တင်ပြီးထိန်းသိမ်းမယ်ဆိုရင်စားသုံးသူတွေအတွက်လည်းအန္တရာယ်ကင်းရှင်းမှာဖြစ်တယ်လို့ဆိုပေမဲ့မြန်မာနိုင်ငံအနေနဲ့အရေးအသွေးပြည့်မီတဲ့ဂုံပစ္စည်းတွေထုတ်နိုင်ဖို့စ조사ရအောင်မယ်လို့ပြောပါတယ်အာဆီယံနိုင်ငံတွေအကြအခုံကင်းလွတ်ခွင့်ကိုလာမယ့်2015မှာစတင်မှာဖြစ်ပေမဲ့မြန်မာနိုင်ငံအနေနဲ့ဖွံ့ဖြိုးမှုအ ਨੇ ဆုံးနိုင်ငံဖြစ်နေတဲ့အတွက်လာမယ့်2018မှာစတင်မှာဖြစ်ပါတယ်ငါ့ကျင်မြောက်အစီရန်စီးပွားရေးအတိုက်အဝန်ဆိုင်ရာကော်မတီမြောက်အစည်းအဝေးကိုဇန်နဝါရီလ15ရက်နေ့ကနေပြီးတော့ရှိုင်းချဲကွမုဒရာဟိုတယ်မှာကျင်းပခဲ့တာဖြစ်ပါတယ်ကျွန်တော်ခွန်ပါတာပါ